ရန်ကုန်တက္ကသိုလ်ကျောင်းသားကောင်းဆောင်စလိုင်းတင်မောင်ဦးဟာ1994ခုနှစ်ကုလသမဂ္ဂထွေထွေတွင်မှုချုပ်ဦးတန်ဇာပနအရေးခင်မှာဦးဆောင်ခဲ့သူတဦးဖြစ်ပါတယ်ကိုတင်မောင်ဦးကကျွန်တော်တို့ဒီတမိုင်းကျောင်းမှာကျောင်းသားလှုပ်ရှားမှုတမိုင်းကျောင်းမှာဘယ်တော့မှမေ့ပျောက်လို့မရတာလေမှတ်တိုင်တစ်ခုပါပဲဘုအောင်ကျော်ပြီးလို့ရှိရင်ကိုတင်မောင်ဦးပေါ့ဗျာတခြားလည်းအညာတရရဲ့ဝဲကျောင်းသားတွ
twin pip wagi chari. A ye can sese male. Who's song get to loop your name, Mare? ဒီဗီလမ်းပေါ်မှာကိုတောင်းလို့ဆလိုက်တမောင်းတို့ဖန်1926ခုနှစ်ဂျွန်လ26ရက်မနေ့၄နာရီအင်းစိန်ထောင်တွင်မဆလာဦးနေဝင်အစိုးရကသူ့ကို rule and regulation dama mahau by law titi jaja machine lo machine la ko phaw saung da ta khu le phit ba de lo jano de yaw a ne ne min ba de na ji bwe kaun ne no di ngu jin shi yi ji ya ka ni ti ma saung di hala ko de mong tei twa da ne paung myaw sa cha ka bi da mai di taung mi ya le ba ma pyaung le tu o cho o so du ri ya le ba ma ma pyaung le tu no tai bwe ri ya le set le pi set pi tai ya au me no tu lo ညမန်းသားတဲ့ကျွန်တော်တို့မပြီးဆုံးသေးတဲ့သူတို့မြင်ရင်နဲ့เนาะကျွန်တော်တို့ကပြည်သူတရားလုံးရဲ့လွတ်မြောက်မှုဒီမိုကရေစီရေးနဲ့ဟုတ်လားကျွန်တော်တို့အားလုံးတိုင်းတိုင်းညီညွတ်ညွတ်နဲ့အနာဂတ်နိုင်ငံတော်တက်ကိုထူထောင်နိုင်မှုဆိုတာကတော့ခဏကျွန်တော်အားလုံးမတောင်းရှိကြတယ်ဆလိုက်ကိုတင်မောင်ဦးဟာမြန်မာနိုင်ငံမှာပထမဦးဆုံးကျိုးပေးတပ်ဖြတ်ခံခဲ့ရတဲ့ចောင်းသားခေါင်းဆောင်တယောက်
Tapi siapa? Lauk tilo cuma kalau memu, cuma jangan kau jangan. Luta lene kain sahun arah bersih de. Di kene lubau miasa, miota bau miasa aku tani de. Soya aku cuma ruah, lama aku mencium sura. Di jangan kau jangan. Tak kena yang itu. Cuma ya tu ini, cuma ya lama hari ya. Pobi lo di soya aku tolan jenis sejat de. Pobi pelak ke de lo. Cuma aku kain juga. Tuh jopi ke de jangan nasi caya yaudai. Piring pipa yau mema jangan de. Jangan lo siamu. Kawasan Honiga UCB, amade ya kanari, cipa jam yele cipale. Na apa ne? Agulasi, tamara soya dilube, mema sosiali lansen party masala unewe soya letem male, lola swa tayasi ingwe meyakebe, bojoji unewe te ude tebone, cope tapya keralu biosu ni jawale. Selain itu mahu ni pada lulu mah pelajar ni lulus sih ya, kalau tak kuat lo di tu ye kangkana kan, tu ye kangkana kan tu a jangan lepik deh, lalu kan cian tayang dah dia lepik deh, cian limau dia, kalau di cian tayang dah dia kan, tu tayang dah tu deh muka mana, jangan lupa mata bilang ye, kan demokrasi ye kan, seanasin sanjeng ye tu a tak boleh buat apa ke ni.
อะไรอ่ะจํานวนเทนเนี่ยที่มาอารมณ์อึดอยู่รู้ได้หาบ่ตัตตะเบิดาบาดาอธิกเจ้าหน้าตะอุบผิดเดสไลด์ติมองอู้หายังงงตะกะโดชิ้นสาปินเนี่ยยินจิ้มหมู่อเต็นอตวินหมู่แลဖြစ်ပါတယ်ကျွန်တော်တို့ရဲ့เจ้าหน้าလှုပ်ရှားမှုတွေရဲ့ဟာလာလူငယ်เจ้าหน้าတွေအတွက်တကယ်အိုင်ကွန်ပါတင်ကြရတခုပါသူရဲ့ရေးရင်းမှုတွေသူရဲ့တမိုင်းပြောင်းနေဟာလာဥဆောင်မှုတွေဟာကျွန်တော်တို့အတွက်လေးစားအကျိုးစရာလဲကောင်းပါတ
ဟာလာစိတ်ဓာတ်ပိုင်းဆိုင်ရာတွေလှုပ်ရှားမှုတွေမှာအဓိကဥဆောင်တဲ့ခန့်ကဏ္ဍပေါင်းခဲ့တာတွေဘယ်တော့မှဟာလာဒုမထောက်ဥမညွတ်တဲ့စိတ်ဓာတ်တွေပေါ့အဲ့ဒါတွေဟာသူအများကြီးကျွန်တော်တို့ပြေးဝေးသွားခဲ့တာတွေဖြစ်ပါတယ်ဒါကြောင့်လဲဆင်သက်မပြတ်ပေါ့ကျွန်တော်တို့ဟာဒီလိုလာနိုင်ငံရေးလှုပ်ရှားမှုတွေကြောင်းသားလှုပ်ရှားမှုတွေနဲ့ပတ်သက်တဲ့ဟာတို့ကျင်းပတယ်ကျွန်တ
ဒီမှာဦးအဖန်းခံခဲ့ရပါတယ်ဒါကြောင့်မှန်းရပြီးရေတော်ဘုံကြီးကိုသူ့ရဲ့ညီမမလမြိုင်ခေါ်မိုင်းပိုးပိုးတင်ကအကိုကူစားဦးဆောင်သူတူဦးဖြစ်ပါဝင်ခဲ့ပါတယ်သူရဲ့ကောင်းဆိုတာကအများကောင်းကျိုးအတွက်လုတ်တဲ့အရာတစ်ခုကိုလုံနိုင်တဲ့အခြေအနေမှာရှိနေတဲ့လူတယောက်ကတတိရှိရှိနဲ့လုံချလိုက်တာပဲဖြစ်ပါတယ်ဥပမာဆလိုင်းညီမဆလိုင်းညီမဦးရဲ့ညီမမိုင်းပိုးပိုးလို့မျိုးပါတော့သူ့
အခုချိန်ထိအခက်ခဲမျိုးစုံเนาะအဖိနှိပ်မှုမျိုးစုံကိုစံစံခံပြီးတော့တိုက်ပွဲဝင်နေကြတဲ့ကျမတို့ရဲ့ချင်းသူရဲကောင်းတွေအားလုံးကိုဂုဏ်ပြုရင်းနဲ့ကျမဒီလောက်နဲ့ပဲညီကုန်းချုပ်ချင်ပါတယ်။တမိုင်းဆက်ဆက်ငြိမ်းချမ်းစွာဆန္ဒပြခဲ့ကြတဲ့ကျောင်းသားတွေကိုဖမ်းဆီးချုပ်နှောင်နှိပ်စက်တပ်ဖြတ်ခဲ့တာတွေဟာမဆလာဆိုရတပ်ဖွဲ့တွေတော့မဟုတ်ပါဘူး။နာဝတာနာအဖတမရဆိုရ
ကျွန်လာ26ရက်မနေ့လေးနာရီမှာတိတ်တဆိတ်စီရင်တပ်ဖြတ်ခဲ့ကြပါတယ်ကိုတင်မောင်ဦးကတော့စေဖနာအောင်ကျောင်းသားတွေဘယ်တော့မှဒူးမထောက်ဖူးလို့ကြုံသွားပြီးရဲရဲရင်ရင်ဘဝနီကုန်းကိုအဆုံးသတ်သွားခဲ့တာပါထောင်နိုင်ရမှာလဲသူ့ကိုစားမှန်ရပြည့်ရေတော်ဝန်ဖြစ်အောင်လှုပ်ဆောင်ပေးခဲ့တယ်မြန်မာလေးမလမြိုင်ကိုဂုံယူပါတယ်လို့စာရေးသားရစ်ခဲ့ပါတယ် စလိုက်တမအုပ်ကိုဖမ်းပြီးမြမငယ်မိုင်းပိုးပိုးတင်ကိုလည်းဖမ်းရတယ်လို့ဘာမှမဆိုင်အပြစ်မရှိကြတဲ့ဖခင်ဦးလာတင်နဲ့မိသားစုကိုလည်းဖမ်းဆီးထောင်ချပစ်ခဲ့ပါတယ်ဆေအာနာရှင်တွေဟာကျောင်းသားခေါင်းဆောင်တွေရဲ့မိသားစုတွေကိုပါနှိတ်ကုတ်လေရှိတဲ့တာရကလို့ဆိုရင်မှားမှားနိုင်ပါဘူးသူကလည်းတကယ်တကျွနဲ့ပဲထားရအောင်ဆိုပြီးသူတို့အကြံပြုတဲ့အချိန်မှာဦးနေဝင်းကသူ့ရဲ့ထိ
ตัวมันจะเป็นเนี่ยเจ้าเนาะไปดูในเมเมเมเลยตัวมันจะอยู่ตัวข้อมันดูแต่ตัวเมปิดตัวนู้นแล้วตัวอาลุ่มลุ่มยานุปิดตัวเท่ากันตัวเราเมสุราบุตรีโลเอ้าตัวกบีเนี่ยตัวผู้เนี่ยวิ่งสิกตัวตัวเจ้าตัวตัวนี้สันดับชีเป็นเนี่ยผู้เนี่ยวิ่งแต่ยังยังสันดับผู้เล่นตัวตัวจุดตัดเขียนอะไรลูกเจ้าเนาะตีอะไรอ่ะคุณรอดยังมาเงี้ยเนี่ยพากินซาเร่มีด้าจุดีอาลุ่มกันนี่ด้านยังมานี่ท้ายนี่จะบ้าบีสไลด์เต็มเอาอู่อินเทอ
Salai de mau atau pati le, tuwi keja pi cipare. แต่การคุ้นเส้นเลี้ยพิลาเปียโนเลยพระมากันนะอุ้ยเยอะจังก็ดีมีมาอยู่ด้านกงสาวบ่เนาะอุตส่าห์จะมาหน้ากูข้างหน้าหน้าจีจีเลยลูกชิ้นเนี่ยสานามีอยู่แบบดูมีน้ำเปลี่ยวเลยสิไอ้ยันเนี่ยปัตตาบิโรแบบดูเจ้าหน้าดูเลยมาลงโซเลยเจ้าหน้าเรียเลยตู้ลีซาปิดาชิ้นเนี่ยขาจาเราดูเปลี่ยวเราสาวลีซาตาหน้าถาวรตุยอะไรแต่ตัวอาลุงเราไม่สูรู้จริงบ่เนาะจีโน่ตัตตาบิดาได้ไม่งาเราคนมาอู้เจ้าหน้าจีนี่เนี่ยมาได
Pogo, Nanga, Bunga, Nejanga, so you know, Tadru, Matalake Ubi at the Mubo. A gozara, BSC, Mavi Bandani, the two young Jama left here, Jama Yegisa, the Kagunadu, Mulai Yegisa, where did that sound up here? They got Malina, our more, not that Tunga, like Mazalaro, Jama Shu Tamadum, and Jama Shugu, and a Dore of Mambu, eh? And they went up to Juzame, but you look it up here. Tajang Leve, Anashi Suyaga, Jama gone on to Ubo. Lumati, Tumati, Tapjakere, Zajau, Nanke Lungere, Tishi, Nanjaroma, Chipare, Kamia, Geno Mount Tua, Geno. Ari do Joe Baby Menema, Genoa di Yingoda Lucore, Joe Dibono, a chairman, Geno Yodoria, Yodora Kema, Geno Tide, Town to Hulu Domicile, by the town, Ma, Idoa, don't they net the chinu, was behind a Jay Punida. A Jay Punida Kama, huh? ใจพุ่นน่ะนอกตะคากูเตมาว่าไอ้มะเน่มูลิงกันนี่มาเปียที่จรเราจิงไว้ไต่หัวมาไต่ไต่ติเสือสิดอเปียไต่ติตันเนี่ยไต่ตรงสุราสิดอไต่เนี่ยก็เราจรเราที่โจไต่บ่ไอ้ไต่ติแกอคันดิเบ้มาชื่อสงขะนำมาเต็มมาโจชะแม่ลูกดิทาเนี่ยဖြစ်တယ်ไอ้นี่มาไอ้มะเน่ซ้อยมาเว้ยจรเราโหโตเรเต็มเนี่ยตะชินเนี่ยใจพุ่นน่ะขาจ้ะเราจรเราตะคุกๆขึ้นมั้ยสุราจรเราว่าไอ้ตวยเบ้บ่ดิจิโจไต่แกเรา น้าท่องได้คําว่าเยบอรู้ไอ้หลูออกไล่เดนอกกว่าวาระเยเฮ้ๆๆสุดเปี่ยวตั้วเมียนะคะตะคะละตูทักออกตังมาจ้าတော့อูยะนอกกว่าเยบอรู้สุเฮ้ๆๆไอ้หลูออกเลยเปียตูอตันเป็ดตองออกเลยลูกเจนเราทินเลยนอกตะคะเนเนเลไม่เต็มก็ขับวุ้ยๆยောက်ตัวจ้าไล่ตาတော့อตันตลอดเจเลยเปียเนาะงาတော့ตั้วพี่เยบอรู้งาตั้วพี่มิ้นุเสร็จไต่จ้าสุดเลยไอ้อตันจ้าพี่တော့เราเนี่ยเสร็จไม่ก้องจ้าอูยะจ้างดีเดโกเตมาอูตันโกเตมาอู ตู้โจเซียนตั้วพี่สรอะตีเลยอ่ะเนาะไปมาจนเราไอ้เนาะจ้าพี่แล้วสังฆามณีมินิเนี่ยเสร็จแล้วจ๋าได้คําว่าไอ้จนเราดีโจปี้เลยเนาะโจเซียนเนี่ยตันตะกายอะตังเอาเจ๋งแน่ส่วนจนเราจ๋าเลยอ่ะไอ้เฉยมาเราดีเย่บ่รู้แล้วขอได้จนเราสั่นปะบ่เนาะจนเราเนี่ยอะตู่ลุบบ่ไก่เป็ดโกเตมาอูอ่ะโจปี้ตับแล้วขันตั้วพี่ส่วนจนเราติโลเส้นกองผิดจ๋าได้ไอ้ไต่แท้มาชื่อเลยเหลือเนี่ยเอาละตีเนี่ยทุบได้เหลือเลยทุบได้เนี่ย
no, the way we are to Yaw so that I do not say never, I will, and let Jamie the Tower come there. I'm not going to be able to do it.